ဘူတောင်ကစပေးရှောင်းတထောင်ကျော်အတွက်စံနဲ့အခြေခံစားသောက်ကုန်တွေအရေးပေါ်လိုအပ်နေတယ်လို့ဒေတာခန်တွေကပြောပါတယ်။မြန်မာနိုင်ငံမြောက်ဖြားပိုင်းဘူတောင်မြို့နယ်စွန်ပီယံကျေးရွာကိုဖေဖော်ဝါရီလဆန်းပိုင်းကစစ်ကောင်စီကလေရင်တွေနဲ့နှစ်ကြိမ်ဘုံလာကျဲခဲ့ပြီးတဲ့နောက်ဒေတာခန်တထောင်ကျော်အတွက်စံနဲ့အခြေခံစားသောက်ကုန်တွေအရေးပေါ်အကူအညီလိုအပ်နေတယ်လို့ဒေတာခန်တယောက်ကပြောပါတယ်။ဒါအပြင်စူပီယန်ကျေးရွာနဲ့တုံးမှန်ခန့်ဝေးတဲ့ချင်ကန်ပွန်တောင်မှာရှိတဲ့စစ်ကောင်စီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ PDF တပ်ဖွဲ့တို့ကတိုက်ခိုက်ခဲ့တဲ့အတွက်လေကြောင်းပစ်ကူနဲ့နောက်ထပ်တစ်ကြိမ်လာရောက်တိုက်ခိုက်ခဲ့ရာစူပီယန်ရွာသားတွေဒုတိယအကြိမ်ပြန်လည်ထွက်ပြေးကြရတာဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ်အခုနှစ်တွင်ကချင်ပြည်နယ်ထဲမှာ KIA PDF ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားထိတွေ့တိုက်ပွဲတွေပုံမပြင်းထန်လာပြီးဘူတောင်အောင်မြို့နယ်အတွင်းကကျေးရွာ9ရွာအနီးမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပါတယ်။ဒီတိုက်ပွဲကြောင့်ဒေသခံရွာသားတွေကစစ်ပေးလို့ရတောတောင်တွေထဲနဲ့ဘူတောင်အောင်မြို့ကဆွေမျိုးနှီးဆက်တူတွေစီထွက်ပြေးသိမ်းရှောင်နေရပြီးလက်ရှိမှာအခြေခံစားသောက်ကုန်တွေအရေးပေါ်လိုအပ်နေတာဖြစ်တယ်လို့စစ်ရှောင်တူတွေကိုကူညီပေးနေတဲ့တူတွေနဲ့ဒေသအတွင်းတာဝန်ရှိသူတွေကပြောပါတယ်